ိဗ္ဗံသွာလံတရားတော်လို့နိဗ္ဗံသွာခြင်းရောက်ခြင်းလို့တရားလို့ကြိုးစားအထုတ်တဲ့ယောဂီတော်စင်တွေကိုသွားမဲ့လမ်းကြောင်းတက်တက်မတ်မတ်ပျောက်ပျောက်တန်တန်သွားတတ်အောင်သိဖို့ပါနိဗ္ဗံသွာလံဆိုတာကဘုရားအဆူဆူတို့ရှောက်လန်းသွားတဲ့လမ်းပဲပွင့်တော်မူပြီးတဲ့ဘုရားရှင်များနိဗ္ဗာန်ရောက်ကြောင်းတရားတွေကိုသိရှိဖို့အတွက်ပါရမီဖြည့်ကျင့်ကြံအားထုတ်နောက်ဆုံးနိဗ္ဗာန်ဝင်ဆံသွားတဲ့လမ်းကိုဘုန်းကြီးတို့ပြိတ္တကြီးနိဗ္ဗာန်လမ်းလို့ခေါ်မယ်ပေါ့ဘုရားရှင်တို့လျှောက်လန်းသွားတဲ့အတူအတော်ကကြီးများလည်းဒီလန်းတိုင်းလျှောက်တယ်။ရှင်းတော့ကတရားရသွားသူတွေကလည်းပဲဒီလန်းတိုင်းလျှောက်ရတယ်။ကုတရားကျင့်တဲ့သူတွေလည်းပဲတခြားလန်းသွားမှလားဒီလန်းတိုင်းသွား။ဣကယနောအယံမကောတိဗ္ဗသွားလန်းကတလန်းပဲရှိတယ်။တလန်းနဲ့ရှိရဆိုတော့ဒီလမ်းတိုင်းမသွားလို့ရှိရင်ဘုရင်တို့ပြိတ္တတွေနိဗ္ဗာန်ကိုမရောက်နိုင်ဒီလမ်းကိုတိသူမရရှင်တို့ကမညွန်ပြရင်လည်းပဲမသွားတတ်ဘူးเนาะဘုရင်တို့ကဟောပြောညွန်ပြနေတယ်လမ်းပြနေတယ်ဆိုတာလည်းပဲဘုရင်ဟောကြားညွန်ကြားတယ်လမ်းကြောင်းတိသလောက်ပြန်ပြောနေတာပဲလေလာသိရှိကျင့်ကြံပြီးတော့တိသလောက်လမ်းပြပြီးယောဂီတွေကလည်းပဲဒီလမ်းကြောင်းအတိုင်းကိုတက်တက်မတ်မတ်သွားမှကိုရောက်တော့ပါလန်းနဲ့နိဗ္ဗာန်သွားတဲ့လမ်းနိဗ္ဗာန်သွားတဲ့လမ်းဆိုတာတစ်မျိုးတစ်နည်းသုံးမယ်ဆိုလို့ရှိရင်မက်ခင်လမ်းလို့ပြောရမယ်မလန်းလို့လည်းပဲသုံးတယ်ပေါ့မလန်းမက်ခင်လမ်းအဲ့ဒီလမ်းစီနိဗ္ဗာန်ကိုတန်းပြီးတော့ရောက်တယ်။နိဗ္ဗာန်နံမဂ္ဂတိကဝေတတိတိမခေါ်နိဗ္ဗာန်ကိုရှာဖွေပြီးလို့မဲ့လို့ခေါ်တယ်။မဲ့ဆိုတဲ့သကလုံးကိုအတိတ်ပဲဖွင့်ကြည့်။နိဗ္ဗာန်ကိုရှာဖွေပြီးတဲ့ပို့ပြီးတဲ့နိဗ္ဗာန်ကိုရောက်အောင်ပြပေးတာဒီမဲ့ပဲ။ယောဂီမဲ့ပေါ်လို့ရှိရင်နိဗ္ဗာန်ရောက်ဖို့သိကြပြီမဲ့မပေါ်သေးရင်မသိကြသေးဘူးကျင့်တော့ကျင့်နေအထုတ်တယ်စူးစမ်းတယ်ဒါပေမဲ့လို့မဲ့ဆိုတာမပေါ်သေးဘူးဆိုလို့ရှိရင်နိဗ္ဗာန်လမ်းပေါ်ကိုသေချာကြီးရောက်ပြီလို့မပြောနိုင်သေးဘူးတော့စူးစမ်းသွားနေတော့မရှိသေးလွဲကျင်လွဲဦးမယ်ချိုးကျင်ချိုးဦးမယ်မှားကျင်လည်းမှားဦးမယ်မျက်စိလဲကျင်လည်းလဲဦးမယ်မဲ့လမ်းပေါ်တက်တက်ရောက်ပြီဆိုရင်တော့လွဲချော်စရာအကြောင်းမရှိတော့အဲ့ဒါအကြောင်းမို့လို့နိဗ္ဗာန်ကိုလိုလားတဲ့သူမှန်သမျှရှာဖွေကြနိဗ္ဗာန်လိုလားသူတွေပါရှာတော့မက်ကိုရှာတယ်နိဗ္ဗာန်လိုလားတဲ့လူတွေနတ်တွေမြမာတွေအဲ့ဒီသူတွေကတာမန်ပုဂ္ဂိုလ်တွေမဟုတ်လူထဲမှာလည်းပဲမြတ်တဲ့သူတွေနတ်ထဲမှာလည်းမြတ်တဲ့နတ်တွေမြမာထဲမှာလည်းမြတ်တဲ့မြမာတွေရှာဖွေကြတာကိုမက်ပဲဘယ်လိုယောဂီတွေမရှာဘူးလားပါရှာတော့မက်ကိုရှာတယ်မက်လမ်းကြောင်းကိုရောက်ဖို့အတွက်မက်ကိုရှာကြတဲ့အခါအဲ့ဒီမက်ကဘလောက်ထိစွမ်းတလဲလို့ကြည့်ပြန်တော့ကိလေသာတွေကိုပယ်ပြီးမက်စွမ်းတတိကိလေသာမှာတင်တော့နိဗ္ဗာန်နံကစ္စတီတီမခောကိလေသာတွေပယ်တတ်ပြီးတော့နိဗ္ဗာန်ကိုသွားတက်လို့မဲ့လို့ခေါ်တယ်ဒီတိတ်ပဲလေးလဲအမ္မဓမ္မသိဖို့ကောင်းကိလေသာဘယ်သူပယ်ပြီးမကပယ်ပြီးနိဗ္ဗာန်ကိုဘယ်သူပို့ပြီးကိလေပယ်တတ်နိဗ္ဗာန်ရသွားတက်လို့မဲ့ခေါ်တယ်လို့
แม่ญาณปัญญาโลกวัยรุ่นนี่สุตองนี่จะเปียสุตองนี่จะได้คําอะนี่อธิเบลิอเมนะคนนี่ถิดาบ่สุจิกิเลสเปตะนิพพานยะตวาตะอัญญะเมกิเลสเปไปแล้วเปตวาได้บังก็ตวาได้บาเนตวาปะตัวปุ แม่กะปุอะเจ้าแม่กินยินลูกแม่กินผองลูกแม่กินลานคีลูกที่ต้นๆမျိုးเนี่ยต้นไงแม่กินผองนี้ซี้ทွားมั้ยลูกแม่กินยินนี้ซี้ทွားมั้ยลูกไม่เปียวล่ะไปยောက်ฉินลูกหลุดได้ยောက်ล่ะชาผุยเดตูฤดายောက်นิพพานโกโหลลาตองดาชาผุยจ้าเดตูฤดาลิ ยောက်နိုင်ရှင်းရှင်းပြောလို့ရှိရင်တော့ကြည့်သူတေတာရောက်မယ်ပေါ့မကြည့်နဲ့သူမရောက်ဘူးเนาะမကြည့်ဘဲနဲ့နိဗ္ဗာန်ရောက်ခြင်းလိုက်တာရောက်ခြင်းလိုက်တာတောင်းတနေနေရောက်လာဆုတောင်းနေနေရောက်လာရဘူးကိလေသာကိုပယ်ပေးတာမဲ့ကိလေသာရှိသူတွေကိုဘုန်းကြီးတို့ပြိတ္တိနိဗ္ဗာန်ကလက်မခံနိဗ္ဗာန်လက်မခံ กิเลสมันရှိမှနိဗ္ဗာန်သွားလို့ရတယ်အဲကိလေသာတွေကိုပယ်တတ်ပေးတာလေမဲ့အမှန်တန်ရောက်ချင်ပါတယ်မအိုမနာမသေးရာဖြစ်တဲ့နိဗ္ဗာန်ကိုသွားချင်ရောက်ချင်ပါတယ်ဆိုတဲ့သူတွေရောက်ကိုရောက်အောင်မဲ့နေရနိဗ္ဗာန်ပေါ့เนาะဘယ်သူနဲ့သွားမဲ့နဲ့သွားกิเลสเปตะနိဗ္ဗာန်ยะตวาตะအမြတ်မဲ့ แกไอ้แม็กแกทูจาเจกก็ပြောมั้ยဆိုလို့ရှင်ဘုန်းကြီးတို့တခြားသာသနာမှာမရှိဘုဒ္ဓသာသနာမှာတပါးအခြားသာသနာမှာမဲ့ဆိုတာမရှိဒီဒီစကလုံးတွေအသုံးတော်မျိုးဆင်တူတော်မရှိဘုန်းကြီးတို့ဘုဒ္ဓသာသနာမှာသာရှိနိုင်တဲ့သဘောတရားတစ်ခုကမဲ့ဖို့နိဗ္ဗာန် ဘုရားသာသနာရှိချိန်မှာပဲရှိတယ်ဘုရားသာသနာတွင်းမှာသာရှိတယ်ဘုရားအဆုံးအမထဲမှာသာလည်းရှိတယ်ဝိပဿနာဘဉ္ဉံဖွညာနိဗ္ဗာန်ရောက်ကြဘုရားရှင်သာလည်းခေါ်သွားတယ်ဘုရားရှင်ကလည်းပဲကိုယ်တိုင်သိအောင်ကိုယ်တိုင်စူးစမ်းကျင့်သွားတယ်ကျင့်သွားပြီတဲ့အခါဒီလမ်းသွားကြဒီလမ်းတိုင်းသွားရင် နိဗ္ဗာန်ဆိုတဲ့ဒီလိုနေရာမဟုတ်မနာမသေးတဲ့နေရာရောက်နေမယ်လို့တိကျကိုညွှန်ကြားသွားတယ်ဒီတိုင်းဘုန်းကြီးတို့ယောဂီတွေသွားမှာရှေ့ကလူတွေကျင့်သလိုခုလူတွေကျင့်မှာနောင်လူတွေလည်းဒီလမ်းတိုင်းကျင့်မှာဒါလိုပဲအားထုတ်မှာရှားသွားတဲ့သူတွေလည်းဒီနည်းလမ်းတိုင်းဒီကျင့်စဉ်တိုင်းကျင့်ကြံအားထုတ်ပြီးတော့ရသွားတယ်နိဗ္ဗာန်ကိုလိုချင်တဲ့သူတွေမှန်သမျှ ရှာမှာသည်မဲ့ပါပဲဆိုလိုက်နိဗ္ဗာန်လိုလက်နတ်လူမြတ်ရှာအမြတ်မဲ့နိဗ္ဗာန်လိုချင်တဲ့လူမြတ်နတ်မြတ်တွေရှာကြဖွေကြရှာဖွေကြတယ်ရှာရဖွေရရှာဖွေရမယ်ဆိုတာသည် ပါကိုရှာမက်ကိုရှာတယ်သူတော်ကောင်းတဲ့ဘသူတော့ဘသူကရှာလူကောင်းတဲ့လူဆိုဘသူကရှာလူကောင်းတွေကပညာဉာဏ်ရှိသူတွေကမက်ဖို့နိဗ္ဗာန်လူကျင်နေရှာကြမရှာတဲ့သူတွေကလူညံ့နေလို့ပြောရမှာပေါ့ရှာမယ်ဆိုတာလဲသိတယ် လမ်းရှိတယ်ဆိုတာလဲသိတယ်။တွားရင်ရောက်မယ်ဆိုတာလဲသိတယ်။ဒါပေမဲ့လို့ရှာလဲမရှာလေလဲမလေလားကျင်လဲမကျင်တဲ့သူတွေကတော်သူလားညံ့သူလား။အဲ့လိုရဲ့စည်ရထဲရမှာနော်။လူတိုင်းရဲ့ဆန္ဒတော့မအူခြင်းမှုမနာခြင်းမှုမသိခြင်းမှုဆိုတာလူတိုင်းမှာဆန္ဒရှိတယ်။ဆန္ဒရှိတယ်။မအူမနာမသိတဲ့နေရာလဲပဲဘုန်းကြီးတို့ပြည့်တဲ့မရှိဘူးလား။ရှိတယ်။ကဲကိုတွားကျင်တဲ့နေရာရှိတယ်။ ရှိမှလည်းသိတွားရမယ်လမ်းကြောင်းကိုလည်းပဲဘုရားရှင်က
ပြတယ်တိတိကြကြကိုပြတယ်မက်ဆိုတာဘုန်းကြီးတို့ပြိတဲ့မက်ကင်းရှစ်ပါးပေါင်းစုထားတာဒီမက်ပဲမက်တဲမှာမက်ကင်းမှာတော့ပါပါကဲမက်ကင်းရှစ်ပါးပေါင်းစုတာမက်ကင်းရှစ်ပါးဆိုတာဘုရားခေါ်တယ်မှာတိကြမရှိဘူးလားရှိလည်းရှိဒီလမ်းတိုင်းတော့အဲ့လိုတိလည်းတိကျင်လည်းကျင် အဲ့ဒါဆိုရင်တော့အားရှိစရာပေါ့ကျင်းနေအကန်းအမှန်မလွဲ့ရောက်မှာရှိမှလည်းတည်တယ်သွားလည်းသွားကျင်တယ်ကျင်းတော့မကျင်ဘူးဆိုတော့ရောက်မှာမြန်မြန်ရောက်ချင်ဘယ်လိုကျင့်မြန်မြန်ကျင့်မြန်ရောက်ချင်မြန်မြန်ကျင့်အေးစေးမှသွားကျင်ဘယ်လိုကျင့်စကားတောက်ကအေးစေးပေါ့သွားကလာကနဲ့လောက်ကလက်ကနဲ့လောက်ပေါ့ အနည်းအမြန်ကပသူ့ဘုံမူတည်လေအဲကိုကြိုးစားခြင်းကျင့်သလောက်ရောက်မယ်ကိုကြိုးစားရှာရင်ရှာသလောက်ရလိမ့်မယ်အဲ့ဒီနိဗ္ဗာန်ကိုသွားတတ်တဲ့မက်မှာပါဝင်တာဒီဘုန်းကြီးတို့ပြည်သားကြီးမက်ကင်မနပါမက်ကင်ရှိပါဆိုလို့ရှိရင်တော့အလုံးသိပါတယ်တမတိတိတမသင်္ကပ္ပတမဝါစာတမကမ္မတတမအာဇီဝ တမဝါယမတမတတိတမတမတိပဏပါခေရပြီးသားပဲရပြီးသားအဲ့ဒီရှစ်ပါးပြည့်စုံသွားရင်မက်ကင်ဆိုတာမက်ရဲ့အစိတ်ပိုင်းဒီအစိတ်ပိုင်းနေအင်္ဂါတွေအကုန်လုံးပြည့်စုံသွားရင်မက်ခေအခုကြင်ကြံအထုတ်တဲ့ယောဂဝဆရယောဂီပုဂ္ဂိုလ်မက်ကင်ရှစ်ပါးပြည့်စုံအောင်ကျင့်နိုင်ရင် မက်တခါပေါ်မယ်ရှစ်ပါးပြည့်ရင်တစ်မက်ပေါ်မယ်နောက်ပြီးတော့ဒီမက်ကင်ရှစ်ပါးကိုပဲပြန်ကျင့်ဆက်ကျင့်နောက်တစ်ကြိမ်ရှစ်ပါးပြည့်သွားတဲ့ချိန်မှာနောက်တခါမက်တစ်ခုပေါ်မယ်ရှစ်ပါးပြည့်ပြန်ရင်တတိယကြိမ်တတိယမက်ပေါ်မယ်ပြန်ကျင့်လို့ရှစ်ပါးပြည့်စုံရင်စတုတ္ထကြိမ်စတုတ္ထမက်ပေါ်မယ် မက်လေးပါဗမက်တိတောတပတ္တိမက်သကတကာမိမက်အနာဂါမိမက်အရတမက်ဘာလို့မက်လေးပါကွဲပြားသွားလဲဆိုလို့ရှိရင်ပေတတ်တဲ့ကိလေသာတွေမတူညီလို့ကွဲပြားတယ်မက်ကလောကကိလေသာပယ်ဖို့မက်လုပ်ငန်းစဉ်မက်လုပ်မဲ့လောကပါပယ်ဖို့ဒါမဲ့မက်တခုရင်းစီမှာပေတတ်တဲ့ကိလေသာချင်း မတူသောတပတ္တိမက်ကပယ်တဲ့ကိလေသာသကတကာမိမက်ကပယ်တဲ့ကိလေသာအနာဂါမိမက်ကပယ်တဲ့ကိလေသာအရဟတမက်ကပယ်တဲ့ကိလေသာမတူညီတဲ့အတွက်ကြောင့်မလို့မက်လေးပါဖြစ်ဖို့ဆိုတာကမက်ပေါ်လို့ရှိရင်မက်ကအချမ်းမက်မက်ပြီးတာနဲ့ဖြစ်ပေါ်မဲ့ဖို့စိတ်ပေါ့မက်ပြီးလို့ရှိရင်ပါလာတော့မက်ဖို့နော်လေးမက်လေးဖို့ တောတပတ္တိစရှိတဲ့ဒီမဉ္ဇဉ်တွေပေါ်လာဖို့အတွက်ကိုအရေးတကြီးကိုသေးသေးချာချာကိုကြိုးစားအားထုတ်ရမှာဒီမက်ကင်ရှိပါပြည့်စုံဖို့မက်ကင်ရှိပါပြည့်စုံဖို့တရားလုံးလုပ်ဖို့နိဗ္ဗာန်ရောက်ချောင်းတရားတွေကျင့်ဖို့အတွက်ကိုဘုရားရှင်ဘယ်လောက်တိုက်တွန်းလဲဆိုလို့ရှိရင်တတ္တယဝိယအောမထောတရှမာနောဝမတ္တကေတတ္တယဝိယအောမထောတယ်ယင်ဝ လန်စူးရင်ဝတ်တဲ့မှာလန်တဲ့စဉ်စူးဆိုင်ဝင်းတယ်ကြင်ဝတ်လန်စူးတဲ့ဆိုလို့ရှိရင်နေဖို့နဲ့သေးဖို့ပြန်များသေးဖို့များသွားတယ်တရှမာနောဝမတ်တကေးတဲ့ဥကောင်းထက်မှာမီးလောင်ခေါင်းမီးလောင်သူလည်းဘုန်းကြီးတို့ပြည်သားကြီးခေါင်းမီးလောင်ပြီဆိုလို့ရှိရင်တိဘေး မနည်းဘူးလားအမတန်တည်ခြင်းတရားနဲ့ကတ်နေတဲ့အချိန်ကာလကိုပြောလိုက်တာယောဟန်လှန်ဆူတယ်ကောင်းပြီလောက်ကဲတည်ခြင်းတရားဝေးလာနေလားနေတယ်အမတန်ကိုနေတယ်သက္ကာယဒိဋ္ဌိပဟနာယတတောဘိက္ခုပရိပ္ပစေတဲ့အဲ့ဒါတက်ကိုရေးကြည့်တာသက္ကာယ
deity go bebo de. Pa bebo. Kita kata deity bebo sara. Dia jembo lu biola. Tapi biola sih macam dia ni. Pi jembo biola. No. Kalau nak go senji bo. Dia lu. Macam lu ne. So that yin wan su ni de tan go nok de lu. No. Pe lu u za bi. Ke yin wan lan su ni lu xin yin no a ma la dia jian. Kaung yi lao ni yin nye ya ma la jian. Jian de ge jian nai la. Sin na no. Ke ti bi ni bi su lu xin dia jian bu. Na long tuen bu. Jūzābhu kēyīnwāy. Ārīya chīnī mātāvumā bhyāmya swāngā. Tato bhikkhu paraibhasi. Tanyā yīgu jau tūī bīrā. Miyokko tūī tō bīrā jau lān bāzē sūtē tūtī. Tati nē, abhyētāng jūzābhu. Tībī jūyīnāvumā, tībī āyumsāy nē. Tīyā mīyā tītāvū. Ayam sah, apa pula? Macam logo, tiada logo, piham ya sah. Lihat ni belau thale sah, semua ada sah. No, ada potan aja malah tiada aja. Eh, macam siapa pisang bu? Tiada aja sih, boleh nampak dari dua men. Nama, titi. Nama titi sudah di makan kaum monde nyamie. ธรรมะที่กูตามมาพี่มีที่อย่างที่เป็นผู้สอนธรรมะที่ที่สุดแล้วป่าวมันกังกังมองเนี่ยมีมันสวัสดิ์มีเจ้ธรรมะที่ที่บารีกูมันสวัสดิ์ที่สัตว์ลีบ้างมันมันกังอ่ะที่มันที่ฮับเจ็ดปรมาจารย์ที่อะไรกูมันมันกังอ่ะที่ปีนี้เนี่ยเรื่องนี้เรื่องอะไรมันได้ที่ว่าสัตว์ปรมาจารย์ที่ ถ้าเทมานาดีติสันติยาดีเทมานามิชิโร่อะไรจะติสันติบัติยาโกติยามดุขะโกติเดดุขะพิจังโกติเดดุขะชงเยียโกติเดดุขะชงเยียวเจียงกาวนิโกติดุขะชงเยียวเจียงกาวสุระพิชามโหคุเมกเกเมเมกเกเจมันละตัวเรจิในวันยาวเจ้าลันยา นั่นตามาดีที่มันกังก้าวมั่วสวะที่มีเงินเนี่ยถ้าเชื่อไอ้ดอกที่สั่นลีเดมันยังลีนี่ยาตัวเราโก้ตามาดีที่ลูกแม่ไม่บอกมาจีเอาที่สั่นลีเดมันยังลีนเผาทวนตันได้ไหมเกิดที่สั่นลีเดมันยังลีนว่าเผาทวนไปเลยจ้าดีตามมาดีที่ ไม่เก่งนับปีปีตาตาแม่มาตาตาเลยเจ้าจีบ้าป้าไม่เก่งหรอตู้โลกาปลาโลกตุ้งตุ้งสาลีบ้าเนี่ยยองลีทวัลลาวโลกีตุ้งสาลีบ้ากุตีมีเงินดีตามาดีดีไอ้ดอกที่ตีเงินดีชีเดตุเรมาชีกุชีอาเมชีเดย์เลยชีลังจูซามาดี นามาดีดีนามาดีดีสุดละเนี่ยไหมเผาตีเดียเนี่ยดิสาลีบาโกตีเดียเนี่ยเนาะกูเนื้อซงวันนี้เราจะมาเจอในตัวนี้ยกกูยกมาตีด้วยนางกูนามาตีด้วยไม่รู้ละก็เดี๋ยวเรามาตีเองคนนั้นดิสาลีบาตีโบเช่นไรมาเนี่ยสุดละสิ้นเสียแต่ตัวมีตัวยกกูยกมาตีเลย มันตีตัวละนางงูนามันตีได้สุดละดีมันงูตีตัวละยุ่งนานธรรมะดีกว่ามันได้ตีมีเงี้ยดีสุดละทุกข์ก็ตีมีบุเจ้าทุกข์ก็ตีอ่ะทุกข์พิจารณ์ตีอ่ะทุกข์ช่วยยาเลตีอ่ะไหมทุกข์ช่วยเจ้าเลตีอ่ะไหมทุกข์ยุ่งนานกว่าจีทุกข์มันตีเหล่าละ
Yau dukha, nan dukha. Nezong, khanda dukha, thin shai. Khanda dukha ti dai. Ko pye chen dai, ma pye bu ko lo chen dalo ma yao. Mienan pen ma ang naisa ni re, nyen ma ni re, nyen ze ni. Sin ma pye. Lao vay sin pye ang ni ni niya thaya. Sa dao atoa la ra di ka khe ni, pen ma ni. Dukha. Kien la. Kien dukha go. Ti bo le boinop le ta di, ju za po. Madi lo shi, dukha ma madi, dukha go. Dukha lo ma miyo. Ma miyo lo shi, ay dukha go rao ma ta khali cha lo shi, ta vocha ni la, mi shi u la. Ma ta vocha. Ti dukha le te niya ta, ho to to, ho to lo lo, pshin. Dukha ma madi lo, dukha ma di, lo jen di la. ผมรู้จริงๆดอกกับพี่จองเตียดิเลยไม่ชาดอกดอกกับพี่อ๋องเลยไม่เลิกดอกไม่ตีรู้สิดอกกับพี่จองนี่กูมาไม่ตีดอกกูรู้จริงๆดิรู้จริงๆดิพี่จริงๆดิยาจริงๆดิตองดานี่ดิตันดานี่ดิสุดาดิบาพี่จองกูตีตัวนี่กูพี่นี่ดอกกับดิอาจารย์ไม่พี่ตาละอาจารย์สิรู้พี่ตา ไอ้เจ้าง่ะตมุริยะติสาตนาโลภะเปียวอ่ะมั้ยรู้จริงรู้ผิดอ่ะตกะบ่รู้ผิดล่ะกูรู้จริงไงตีรู้รู้จริงน่ะล่ะไม่ตีรู้รู้จริงน่ะไม่ตีรู้รู้จริงไงไอ้ไม่ตีตาดิตีตัวตีตัวเจี้ยไอ้รู้เจี้ยนี่แหละค่ะญาณนี่ปอล่ะจะซะตะซะตะไสตะไสปอล่ะได้ญาณนี่ดิ ตามาดิฐิญาณ4อย่างนี้กวนมิวล่ะถั่วเนาะตีล่ะมีล่ะดุขะปิจจังนี่ติดุขะเลติดุขะชุญญะนิพพานဆိုတာလဲတိတယ်ဒုက္ခချုပ်ဖို့အတွက်ကြင့်ကြံမယ်ဆိုတာလဲတိလားအဲ့ဒီသစ္စာ၄ပါးပေါ်မှာနားလဲသဘောပေါက်တိမြင်လာခြင်းဒီတာမာဒိတိတာမာဒိတိ ตามาติกัปปะมังกังก้าวหมดอมิญญ์ญาณแท้ยินแท้บ่มังกังก้าวหมดเนี่ยญาณอมิญญ์ตามาติกัปปะจัญสีลุเลยตรงนี่ติกัปปะสอจัญสีเว้ยก้าวหมดมังกังเนี่ยจัญสีกามกุญอายุนี่ก็หนีไปแล้วลุกกินเนี่ยจัญสีမျိုးญาติอาภิ ဝိနောပရိသတ်တွေဘာအကြောင်းတွေးပြီးတော့ဘလို့တွေးကြံနေတဲ့နေလို့ကာမဂုဏ်အာယုကာမဂုဏ်အာယုလေးနဲ့နေတာများအဲ့ဒါလွတ်အောင်နေလိုက်တရားကျင့်လိုက်တော့လူကြီးမှုတွေတောင်းတမှုတွေတက်မဲ့မှုတွေဆွဲလန်းမှုတွေနဲ့ကင်းအောင်မနေဘူးလားလွတ်အောင်နေလိုက်တယ်တမ္မာသင်္ကပ္ပတမ္မာသင်္ကပ္ပ ကာမဂုဏ်အာယုန်တွေကနေလွတ်ကင်းအောင်နေတယ်ခုနမကောင်းတဲ့အတွေးအကြံပြဘာဒလေမကောင်းတဲ့အတွေးအကြံပြဘာဒဆိုတာသူများကိုနှိပ်စက်ခြင်းတယ်ညှင်းဆဲခြင်းတယ်ဒုက္ခပေးခြင်းပြဘာဒအဲ့ဒီအတွေးအကြံတွေဘုန်းကြီးတို့ပြည့်သက်တွေကင်းအောင်နေလိုက်တာဒီတမ္မာသင်္ကပ္ပအပြဘာဒ อภิญญาบาระสระตัวเหมียวโตกะไปอภิญญาบาระสระบดุโกมาทุกข์มันไปล่ะสิ่งเสียกุเสียผิดตัวเสิมชั้นมาตาผิดอ๋อเสิมนอกเสียผิดอ๋อไม่หลุดตาดิอภิญญาบาระนอกแต่กันตัมมาติกัปปะมาอกุหิหิงตามันญินเสียจีนเลยไปมันญินเสียมันญินเสียได้สระสิกไปสัญญาที่ไก่ตัวอ๋อ ပြုတ်မှုပြောဆိုတာတမျိုးပေါ့ယုတ်ပိုင်းဆိုင်ရာကိုကာယမှာထိခိုက်သွားအောင်နာကျင်သွားအောင်ပြုတ်လို့ပြောဆိုတာတမျိုးပေါ့အဲ့ဒါကြီးကင်းအောင်နေလိုက်တာဒီတမ္မာသင်္ကပ္ပတမ္မာသင်္ကပ္ပကိုလည်းဘုန်းကြီးတို့စာလေးတစ်ကြောင်းနဲ့သင်ပေးဆိုကြည့်မှာကြံပေရှင်မှာကြံပေရှင်မှာကြံသွင်းမှာကြံသွင်း
Piao sin tin kam me. Tama tin kap ba me ke. Ma re chan si ma kong ne chan si ki ao ni. Nó có tui chà lu ma tham ya tui chà lo po yin pa ta ke na. Mẹ thì á thu yên này đâu mà tui đi kia nè. Ê, tui đi xì xì chì nọ. Câu này tui chàn xì đế, mà câu này tui chàn xì đế. Mà câu này tui chàn xì là thì cà mạc câu á yung đi nè, tui nì làm yếu. Thổ ta đi nè, tui nì làm yếu. Nhìn xe nây xe chân xì đi nè, tui tô nì làm yếu. Ê, tôi ngủ kia. Ê, tôi ngủ kia mới đó. Nikhamma Tengkapa, kamu kong niya ni chom yong naiyame. Abhyabhada Tengkapa, dhoda ka ni yong thua naiyame. Agui hengda Tengkapa, nyin se jine siddhi kinshin niyame. Kimita di pari bu ni de kham yu jipo, ai chen yu ma, di dhobo diya di mgeng la. Hu yong nanda ma, shukman ni de ching hama le, mgeng la. Mgeng la keng yong niyame, no. Kini kini, dagu tama tengkapa, tama didi, tama tengkapa. Naudaka boi no berita, macam apa ka? Tama wasa kamu makan dosa ka? Kyosuji, itu masuk dah kau le kau am, mana mana? Cenah cenah, tu makan dulu itu dah nak kubah, tama sura ni mah kau ni. Có con này mà lâu lâu thì bà biết không? Mà tôi cũng có chuyện gì đó làm chịu. Mà nó mà này mà có gì này sẽ mà biết. Mà này mà mẹ con này có mẹ con này có mẹ. Mà này mà ấy sẽ có nhiều biểu bà này. Ta mà hòa xa. Thì cả tôi đi biểu hòa mà cả. Lên biểu để giả cả. Không cho để giả cả. Chân nâng để giả cả. Tien Pien Saka Shao Aak. Tamakwasa Pien, Wasi Dusarai Leku Go Shao Ke. Wasi Dusarai Leku Sura, Muda Wada Leina. Gongcho Daga, Bidu Nakwasa. Tiyanet Yau Chikin Mudi Pisi Dwa, Wemi Klaus San Laida. No? Bidu na wasa. Jannane saka parukta wasa. Pama jume shibene bita bita toyao tanyao pyo nira ka tampa palapa. Eh saka riu. Siang so da po ino vrita yi. Kong lo lama kong lo. Pyo ama lama pyo ve niya ma. Ma yogi diya po rang tari thao. Ma pyo ve niya. Pyo yin kao ne zaka, ma ne zaka, pyo. Ta kong zom. Suji, ling gong jian pien. Pyo su jian. Xiang ling wa sa me. Ling gong jian pien. Di li lung ma ta. Xiang lai ta. Ling ne zaka. Gongcho de zaka, jana de zaka, dien pin zaka, ling yu balo lai. Xiang lai de, ling gong jian pin, pyo su jin, xiang jin, wasa me, tamma wasa, tamma wasa. Nata kuwa, tamma kamanda. Tamma kamanda, kaumo pangkan de, ju lo, sao yu chi. Mà có nè, cái thứ gì đấy thì xí để bỏ, nó cái gì mà lấy về thứ gì đấy xí để, thứ gì đấy xí để, câu này là cái, mà câu này là cái con nào hóa ra mà lấy về, vứt gì thứ gì đấy, vứt gì thứ gì đấy xí để, mà nó mà lấy về, mà nó thứ gì đấy, mà nó thứ gì đấy xí để, vứt gì thứ gì đấy, lì ba cổ sao yên tam ma hóa ra, cái gì Thu sa rai tâu miêu gu xiao yi tamma kamanda. Ta chien, khu chien.
Kami itu misa sara mu piu jengu balua. Petong miu no. So, takku kami. Siang mali. Kholi kamame. Kamame sura. Tama. Kamanda. Mege. Tu apa aku siang lai. Tak cien ko jien. Kami itu misa sara mu piu jengu. Siang lai. Kaya tu sara. Tunggu siapa ni? Madapu, makobu. Kami tu mesti sara, mepiu solusi. Tama, kamanda. Itu mesti ada tak kau lah. Makau no lupa malah siapa? Siapa we? Pelupa jang pia pia. Bahaja we tak tak. Inoh kau ni lu, lekan lu, ya. Lu tak dale makau, tadi santa dale. Kau, tetapi mana dia mata bene, siang li, kau li, siang. Tapi apa sah, bisi kuyu jangan kau na. Ku apa la siang ma? Ku le sah, bensin apa bini bene jui? Ku la, ku le sah, tipe cebian. Mula bensin si le, bensin apa tu waktu cibiu biro, apa bini, palau dah. Kura, kune pisi, nongne pisi, juba, yo, eh, mabe ide, osa pisi miu, tekuku, pasai mu tekuku, tahu yulai luci, kulai dah, siapa me? Kami tu misa sara mukule, siapa me? Kami tu misa sara sara turba, tamaya turba tadamiu, piama. Julunji, piwa malah syama. Syanyi, tama kamanda, tama wasa, tama kamanda, tama aziwa. Tama aziwa sudah kamu mangkan suah temui wanjangmu piuji. Makamne temui wanjangmu piu dariku. Syama, so temui yoma, syangjina. Tama Azime Yoma de Tamwe Wanyang Mu Piu Jengu Siang Ne Tamwe Da Jara Yenro Tudu Bwa Tudu Gogo Tamwe Miu Mu Piu Ale Tashen Nai Aung Lo Nijaya Poyino Le Tamwe Wanyang Piu Ale Tamwe Tamwe Tung Piu Vila Songkhan Ne Talong Mien Gong Chien Na Chao Yen Piu Vila Songkhan Ne Tamwe Lao Da Tamwe Wanyang Mu Piura. Kalau kemari lewe ku tak suanare kaya nyana inari tung biro atas siang jamaah pisoang meniaulah. Ada aziwa. Tapi kau yang mubiur. Aziwa soya ma meisa aziwa nama aziwa. Kudu ma biori nama aziwa. Kau mau makan ni, tapi wanjang mau piujin di, makan dari ku, siap. Matiyah, matoh dari ni, tapi wanjang mau piu dah. Siapa yang susah nak piu ku, balu apa? Siapa mah, matoh matiyah ni lah ni ni, siapa misiap? Belusah lu cinta masih wan piu. Kau kau duye, tak kai piu dong, tapi wanjang mau piu aw. Lembiau biro, tapi mungkin wanjang mungkin biro, kongco biro, tapi mungkin wanjang nari biro. Dari siang ame, siang lain lu sih, tama aziwa, mage, no? Kupio kita pernah biro, tama diti, tama tengkapak, tama wasa, tama kamada, tama aziwa, tama wayama. Kau mau makan zua cusa atau cie? No, tama wayama so palo. Kau mau makan zua cusa atau cie? Kau mau mau cusa ni de, macam tu de, kudo de pilihan cusa de. Pilihan kudo de tu bang cusa de, macam tu de aku kudo de macam pilihan
ကျိုးစားတယ်ဖြစ်ပြီးတဲ့အကုသိုလ်တွေပျောက်သွားအောင်ကျိုးစားတယ်ကျိုးစားခြင်းမှာဒီလေးချက်သမ္မပဒံ၄ပါးပါဝင်ရနောက်မဖြစ်သေးတဲ့ကုသိုလ်တွေပါဖြစ်ရဖြစ်လာဖြစ်ပြီးသားကုသိုလ်တွေဟေးကုသိုလ်ဘက်ကနှမျိုးမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင် ဖြစ်ပြီးသားအကုသိုလ်ကြီးပြောက်သွားအောင်ကြိုးစားတယ်ကြိုးစားတော့ဒီသမ္မာဝါယာမဆိုအကုပေရှားကုသိုလ်ပွားကြိုးစားဝါယာမအကုသိုလ်ကြီးပေရှားကကုသိုလ်ကြီးပွားလာအောင်တိုးလာအောင်ကြိုးစားနေခြင်းဒီသမ္မာဝါယာမ မကင်ယောဂီတွေဒီတိုင်းနေရာလာကြိုးစားမကြိုးစားနေရင်ဘာမကင်ဖြစ်ကုသိုလ်တွေတိုးလာအောင်ကြိုးစားတယ်အရင်တော့ကမဖြစ်သေးတဲ့ကုသိုလ်မျိုးဖြစ်လာအောင်အရင်တော့ကမသိသေးတဲ့တရားတွေသိလာအောင်မမြင်သေးတာတွေမြင်လာအောင်ကြိုးစားနေတမ္မာဝါယမအဲအကုသိုလ်တွေမဖြစ်အောင်နေတယ်ဒီလိုရှင်းပါးသီလနဲ့ စောက်ထင်းပြီးတော့အချိန်ပြည့်တရားကျင့်တဲ့ပုဂ္ဂိုလ်မှာအကုသိုလ်ဝင်စရာရှိသေးလားအဲ့အဲ့ဒါကြိုးစားပြီးတော့ထိန်းနေတာဒီတိုင်းနေလို့ရှိရင်ဖြစ်ကောင်းဖြစ်လိမ့်ဖြစ်ခြင်းဖြစ်သွားနိုင်အဲ့ဖြစ်ခွင့်နေကိုမပေးဘဲနဲ့မဖြစ်အောင်ထိန်းသိမ်းပြီးတော့နေတယ်ဖြစ်ပြီးသားအကုသိုလ်တွေလည်းကြည်ပြောက်သွားအောင်မဲ့နဲ့ကိုခြေဖြတ်နိုင်အောင်ကြိုးစားနေတမ္မာဝါယမနောက်တစ်ခုကတ
kau mau makan do, tadi dia. Tama tadi sura tadi beda, lima dua bago, subuan ni jadi, tama tadi makin so kosai wedama, memira, tama tadi me. กุศลเวดมาสระตริปทานลีบาโกพ่อยเจียนเปลี่ยวไล่ด่ากายานุปัตตนาตริปทานสิทธานุปัตตนาตริปทานเวทนานุปัตตนาตริปทานธรรมานุปัตตนาตริปทานโซเดตริปทานลีบามะมิมโยตวาอองตริธาเนจินทีตัมมาตติเมกินใกล้นี่ล่ะเวกูตริปทานเตียเจ็ดเลยสิบาเมกินพี่ แต่ว่าจริงเนี่ยยากเลยเนาะก็เป็นที่ทำให้จริงๆหมดการยานุปัตตนาจริงเลยพิจารณาเวทนาสิทธาจริงเลยพิจารณาแต่มาดูปัตตนาเนี่ยจริงเลยแต่มาตัดที่ที่ชี้เนี่ยพิจารณาตัดที่ท่านเนี่ยตัดที่ประเด็นลีบาโกกำมังสวาตัดที่ท่านเนี่ยจริงดีแต่มาตัดที่แต่มาตัดที่ก็ไม่รู้เลยอัปปมาดาลุเล่ต้องเนาะ ปมาดาสุดาไม่เลี้ยวจีอับปมาดากะไม่เลี้ยวจีไม่มีไม่เลี้ยวมาพบมันซาตรีท่านนี่จีอับปมาดาที่ยาดีตามาตัดที่เมกินนี่ไปยาวจ้ามไม่เลี้ยวพบซาตรีเป็นไงยาวจ้ามไม่มีไม่เลี้ยวมาพบมันซาหนี้จีนี่ไปยาวจ้ามตามาตัดที่รู้ละนั่นเชื่อปานอ กูมาเชียร์ไม่เชียร์บ้างกูติดใจที่อ่ะไม่เป็นเชียร์มาบ้างเชียร์ในเรื่องเปลี่ยนสิ่งยิ่งชีนีด่าดีเลยตีด่าเลยไม่ชีดีด่าดีเลยตีด่าเลยแต่เปลี่ยนไม่รอดเชียร์ตับบุไม่ชูมาบีด่าเลยเชียร์ออกงานดีเชียร์อาตุไลเดแต่นายเชียร์ไลเดไม่กินเชียร์บ้างไม่ยิ่งสมะเพียร์ละป้าเฮียร์ละเปลี่ยนเสียสีไลลุชิไม่ตีอยู่ละ ไม่ตีด่าเลยเนาะตีด่าไม่ได้กูย่าท่าเลยตามาดีดีตามาเด็กกับปะสุดเลยที่ปารีเดียแล้วก็ไม่เข้าไม่นับเลยแต่กูที่อยากกูพิมพ์ไปแล้วสิเสียตามาตัดดีไม่เก่งตามาวายมาตามาตัดดีน่าสนุกกว่าตามาตามาดีโซชิวคามาสิ ตีดา ตมะตมะดิเม
Shumasiya Shuga Ayumwama Se Inyin Zwane Tha Nainyin Tine Jindhi Tama Tama Di Mekin Shibabhi, no? Nasodukwara Thu Pyo Siya Teim Lopao Shukha Ma Bhabhiya Se Inyin Niye Tama Diya Shukha Ma Se Bhabhiya Tinyin Sura Pola Tamiya Shukha Nego Mahman Le Shukha Niye Nego Tinyin Le Lokwa Ma Bho Shukhan Pola Re Shukha Niye Sura Shien Tinyin Le Bho Tako Loka Pola Yen Shukha Sura Talo Ni Nyin Le Bho Pola Re Ma Shukha Niye Mu Sura Shien Na Poyin Do Se Ma Nyin Lo Bho Hapu La Se Di Pa Tinyin Le Ka Pian Lue Ni Le Ka ผู้ยาวดียาวกุฎาดีตาตัวนี้เด็กเข้ามาชูกันพอเป็นไม่รู้ชูไหนดีล่ะไม่ชูไหนเนี่ยตามมาตามมาดีไม่เชื่อไม่สาตามมาดีไม่สาตามมาดีสุดละสิกะแต่ชาวพุทธเนี่ยมาตัวดีนะยิ่งนี่เราต้องเชื่อของสิ่งไหนบ่ก็ดูที่คู่กูบ่มาตัวยิ่งนี่แต่เมื่อเนี่ยเมื่อเนี่ยเขาเหรอเนี่ยเมื่อเนี่ยเขาเนี่ยตามมาดีลูกไม่เปลี่ยนเนาะเนี่ยเมื่อเนี่ยเป็นเนี่ยเราชูกัน ชูกันยงนั้นอายุประมาณสิบปีนี้ว่าท่านนี้ดีเนี่ยจริงดีตามมาตามมาดีไม่เก่งปองไหลปนเดียวตามมาดีที่ตามมาเด็กกับตามมาวาสตามมากรรมดาตามมาอาชีวะตามมาวายมาตามมาตัดที่ตามมาตามมาดีก็ที่เชื่อมโยงเพราะนี่ว่าตีละตามมาดีเป็นอย่างอื่นเด้ ตามาดีจิตตามาเด็กกับบัดดีปิญญาเมกิตามาดีจิตตามาเด็กกับบัดก้าวมองมังกรเนี่ยมีเงี้ยก้าวมองมังกรเนี่ยด้วยมีเงี้ยดีปิญญาเนี่ยมีอะไรเป็นปิญญาก้าวมองมังกรเนี่ยด้วยขออะไรปิญญาเชื่อสูงนับบาลกูพอยนอบรีได้ปิญญาลูกไหม ธรรมวาสธรรมกรรมดาธรรมอาชีวะก้ามมังกรเนี่ยพิโสจินมังกรเนี่ยสกัดพิโยก้ามมังกรเนี่ยพิโมเรพิโมสังเยจินแต่ไม่วันยังก้ามมังกรยินดีตีละไม่เก่งไอ้ตัววะบาตีละธรรมวายมะ มังกรวัจจุจักกามมังกรวัจจุจักอาตุนิจิกามมังกรวัจวะตริปฐานลีบากุตริธาเนจินอชุกามาสิตินิยังธาเนจินสุเดตตามาวายมะตามาตติตามาตามาดีกะตามาดีเมกิเปียวไลตีละตามาดีปิญญาเข้าไปหนอไอ้ตัวนี้เป็นยาเชนโลเชียบาปีจงอ่ะ จีนเปลี่ยนตีละตมาดีปีนยาปีสองเจ็บเปลี่ยนโลเชียนไปโนบริได้ไม่เก่งเชื่อปีสองไม่เก่งเชื่อปีสองไอ้ตัวกูมาคุณรัตโลจีบ่ตีละไม่ชิวละตมาดีก่อนปีนยาวปีนี้บ่เชื่อปีนี้นะชีได้จริงชีได้ไม่ชีได้จริงไม่ชีอะไรเราตัดที่เปลี่ยวบ่ ไม่ใช่เลยใช่เลยสุดยอดก็ลงมาอยู่แบบเช่นนี้เลยเอาล่ะใช่เลยใช่สิรู้เลยใช่รู้เลยแกกูยกรู้ชื่อเด่นนั่นรู้ชื่อเด่นชื่อนี้ได้จริงถ้ายกไปฐานะไม่รู้มันกังกันตีมีอะไรสุดยอดเช่นบาชิตธรรมดีดีถ้ายกฐานะมาลูกกูตีตัวจันทร์สีในนาดีธรรมดีกับป่ะ ปัญญาไม่เก่งนะป้าไม่ใช่หรอไม่ตามมาวัสสัตตมะกรรมดาตมะอาศิวะตีละไม่เก่งต้องมาไม่ใช่หรอกองอมมอมมองกองมอนในสกัดรับโยเรกองอมมอมมองพิมพ์มือโลกันสังยเดแต่ไม่วันยังเลยสิ่งเจริญสุรุษีตีละเลยใช่ก็ชูนี่ได้ใช่ไหมไม่ต้องไปได้ชูจะทำมือมาเปล่าล่ะ ชูกันนี่มาเปล่าตัวมาเปล่าตัวเสมาเปล่าชูนี่ในอ๋อปอลาตมะชูในอ๋อจูซานี่ละก็ตามมาวายมะตติธานี่ละก็ตามมาตติไอชูกันมามาตีนี่ละก็ตามมา
tamadi. Tengah tamadi macam itu muka, sih. No, jangan yang ka, sih ni dah lor, poin lo, tamalu maya. So jenah sih bahalo, tapi hari ni biasa mac, macam. Tukuk lo ni lo ya. Oh, tila lor sih de, tamadi lor sih de, pinjam sih on ya. Atila ne binyasi de tamadi misi ho, mayau tamadi ne binyasi de tila ma biso yin le, mayau alu mata. Penemu so tila tamadi binya. Siapa makin siapa cintiari biso nuanye, melu kore. So siapa biso, melu kore, kueso makin se. Shibabhiya bhakho me. Atho jinjan lo, juza lo. Megin shibha jintiyari bhiso nwa yin dhamme bola me. Shibha bhiso a jima bola ma. Bhiso a ne vayin oblita yin chimsang nyabhan kipi, nivan kipi. Dwa ni kipi, sa ni kipi, yan ni kipi. Megin shibha bhiso nwa yin bhapho me. Me bho ma. Mega. Dia tanya atau ni rumah mabo memang ni, siapa doa ini mabo naik la? Tadi kat cuma biro hara dosa ni le, sayang doa ini dia mian naik la. Kecimui no, cimui ni amui, jangan. Siapa biaya dia mabo? Pertama orang bo memang di, tidak pada mem. Adi bo kujar lo, mesti ku beli, perlu jenis tu doa itu ah. Tothaban Pogu. Tothaban Pogu ya, Gunlu Vitita, Tujajaka, Tothaban Pogu di Pemaja. Ngayatarisan Pejda, Tureke Pelibo, Mayaudo da Tuye Tujajip. Tuma, Ngabatila Miedwai. Pejin Shushu Tiyabo Ma Nyingwe Resula, Mesirah, amiran go ni ane macam ni di mienebi, amiran dia ane go ni jenwah. Tapi tu foya yang go terukhi ya balik, foyno baby ane tuah. Si sebiro si miene mesti go telan bodan sih. Naupian jazia, mesirah. Kebudu senya do elu tijabau mesirah. Si tajen tajen pian jahin, jahin tu radia kau yang kau ne soi. So the adho jen adho me ma adho jen le amtho. Bloody so long so deep wa jen jen le tu piya saka na dong le tu pichin pima na wajah pichin ma pichin. Ay lao ti tao ma miyeu ma ti jao. Toda ma boku adho kai miye ti jao dwa bi tamay yang. Sa jen lo mekin shi ma jen di adhi pao so mi de jen du diya miya po la me me ti. Daka daka mi me, daka daka. No toda banga diti ne wise ke zampe. Daka daka nga yo yin jana ne. No, kona loba doda li, toto li yo dwa, ten bi. Daka daka. Tua lewe sele vira choza jinjan ato lo. Megin shibhan bhiso nware jingama tatiya miyao pola ma di. Anaka mi me, anaka mpoko. Loba di. ตัวใดตัวโตยิ่งกินไหวเที่ยงไหวกามาลากาสระไม่ใช่ตลอดไม่ใช่หรอกเนาะนิวซาจันนาริโกจันนาโซงลิเมลิฟูเรตเมเนเปรย์ไรเด็กค่ะกิลิตาอาโลกินเสียนวาเดปกุติยานาปกุปะจีนวาโลไม่กินเสียบ้าจีนเดีย แม่ผู้เรียนยาตัวเด็กจริงกันมาเลยถ้าเด็กเด็กแม่ผู้เรียนยาเสร็จเลยจริงอะไรเลยไม่กินเสียบ้าจริงเดียวถ้าไม่เสร็จตัวก็ลืมไม่ลืมผู้ลงพิสูจน์ตัวเด็กที่กูจริงเนี่ยมาดีไม่กินเสียบ้าจริงเดียวแต่มาบัดนี้วันเสาร์เนี่ยยานาชิมยาดีพันธุ์มีจริงเลยสุดที่ไม่กินเดียร์ดีตีนัดมาดีปีนี้ดีถ้าไม่เปลี่ยนพี่จริงไม่หรอก Piyan-sien-jien-na-long-do-yem-bhi-lo-jien-na. Tha-vi-jien-na-yem.
ก็เดียวดาบิพอยนบริได้ไม่กินเชื้อบาดาตีจ้าจ้านานาตีทารุเชียงกูมาจริงสิอ่ะปีจงนึกชิมชิเชียงไม่จี้ยังปีจงนั่นเองใครจะมาโก้ด้วยทุรุจ้าจ้าปอลามาดีเชื้อบาปีโตไม่ลูกคอกุยโตไม่กินเสือสุราปีจงดีบุกุยนี่ดีเด็กคุ้มสิบยี่นี่ดีเด็ก แต่ด้วยสิ่งนี้ได้มาป้องสันมีได้วุสุลุชินอ่ะตัวไม่กินลูกคอยเชื่อป้ามาพี่ได้มาคอยแต่ว่าจริงสิแต่ว่าจริงสิไม่เก่งอาศัยไปนี่อาศัยไปเสียงเดียร์ดีจีต้องสอบพิเศษดีจีแล้วตัวมาอาศัยไปนี่จะเกิดอะไรสิ่งนี้ลุลุล่ะลุลุยาล่ะอย่างไรส่งมาลุชินเล็บมองเหนื่อย เนื้อส่งไปนอบริตาดีกูเชนายีเดียร์ร้องจีบว่านายมาเยี่ยนยาดีเลดานีปีนี้อันนี้มีชิวละให้ตัวคนลงพิสูจน์มาลุลุดีตัวให้ลูกอาเดสวาอารีพี่วิโรมาตัวให้ไอ้ดอกดีไม่กินเชื่อมาพิสูจน์เอาเจนายนุชินเดียร์ยาบีบว่าพิสูจน์ได้ยินว่าปลาลวกสักเจ็ดสักเจ็ดตีละสมาดี ปัญญาอะไรเจ้าดีเจียนยาดีกูนิดแต่มีนูดูดีลูมีนั้นมีปกุมีชาพุยาชาพุยาดูปากคอมเอไม่ลูกคอยตัวเขาหนีชาพุยจ้าในบางกูปุ๊บปีไหนลูในบางหลังยาวนี่กูพี่อาบีไหนลูไม่ลูกคอยพอยโนยกิเดกูตัวเมื่อหลังยาวเชียนวายเป็นหลังยาวตัว อีกอย่างหนึ่งเนี่ยตั้งแต่เมื่อสิอีกอย่างหนึ่งยังไม่คุยไม่ก็ไม่กินแล้วจะเจ้าเมย์เจ้าเดี๋ยวมันไม่ได้บังกูเจ้าเดี๋ยวที่สิมาตัดเจียนจะพวามีอัตุนันยาตพี่ตัวก็คดีชงเนี่ยมันยังได้บังกูเลี้ยงทุกเช้ายาวในยาบาซิกงดี